Jesus ternyata menolong. Jesus ternyata menolong. Ku menolong kawiru. Lo kawiru. Nutro purita demata reti. Diwa menutanam punya bermewa. Oh,
kaya ရှင်ရှိတော့ခိုက်ကာလဉာဏ်ပညာလင်းနဲ့လမ်းမှန်ပြဗုဒ္ဓမန်ငုံမမြင်နိုင်ခြင်းဝိဇာတရားရာရာကိုတွင်ကြည့်သည့်တဏသံသရာဆဝန်းအားချုပ်ဖြစ်သောဗုဒ္ဓ Yeah.